不要急的不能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 
ချို့ဘာလို့ရှိလဲဒီနေ့ညတိတ်မကြည့်ဘူးပြောလို့ဗျာကြိန်တော့ကက်နေတိတ်မကြည့်ဘူးပြောလို့နေမိုက်တဲ့ကက်နေပါပဲရလိုက်မင်းရှိကိုကက်နေတာကျွန်တော်တယောက်ကစားနေညာသားလည်းရံကုန်သားပါပဲအခုနာတော့ဩဒီပရမဝဲတော့အခုနာတော့အာတိတို့ဟာနိုင်သွားရဗျာလာကုန်ရဲ့ဟွာနဲ့ပတန်ပတန်တို့ဟွာတို့ဇနာနေတို့ပွဲကြာသွားပါတယ်ဗျာဟုတ်ကဲ့မင်္ဂလာပါလေးဘာကတော့အာတိရဲ့မောင်တို့ရဲ့လာကုန်ရဲ့ဗျာသာမေဖမ်းနိုင်မလို့နိုင်ပါမဖမ်းနိုင်လို့ဒါရီကဒီမှာဟောတာပါ5 1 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 5 1เนี่ยจรว่าอะก็มิ้นลิงอ่ะว่าล็อกออกจ๋าว่ะเออแอคเคาท์ตัวคู่เราฉีกลงพี่แล้วตัวแอคเคาท์ตัวคู่เนี่ยแท็กไปแล้วแท็กสมัยโหไปแล้ววนแล้วตัวนั้นว่ะเฮ้ยมาแล้วมาอดิบรมีอดิบรมีโหลมาแล้วสวัสดีครับเอาล่ะเข้าไปเลยครับนี่ไอ้ไหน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 အဲ့ဒါမတော်ရတယ်ကျွန်တော်ကျွန်တော်ဒီဘက်ကပဲနန်းသိန်းမရှိတော့မလာပြတာတို့အချင်းမွဲတို့နန်းသိန်းရလေးပါတို့ပြည့်ပြန်ပါဘူးစစ်ပါအေးအေးဒီမှာပဲဟောခေါင်းနဲ့ကြံနေခေါင်းတော်စစ်3စစ်ပါเอ้ยขอเอ้ยจอมีอ่ะเอ้ยจอมีอ่ะเอ้ยมาเลยมาเลยโอ้เสโอ้เสครับเนี่ยชื่อว่าไม่ได้นะเนี่ยชื่อว่าไม่ได้นะเนี่ยเอ้ยจอมีကိုလည်းကြီးနည်းနည်းလွတ်တော့ပါတယ်ဒါကညဖြစ်သွားပါပြီမနေ့ကပွဲရိုက်လိုက်ပါဦးမနေ့ကတော့ short တာနားနဲ့နောက်တဲ့လူတယောက်နဲ့ကြောင်းပါမယ်ကျွန်တော်တို့ကကျွန်တော်လည်းဗင်လာနေနေပါသုံးပင်းသွားပြီပဲဒီသုံးပင်းသွားပြီပဲအပွဲဆရာလေးဟုတ်ยาวละ10โพบาะ10โพบาะแค่จะเอาไว้ช่วยตายแล้วก็ดีกว่าแล้วมั่นมาเลยยิ่งกว่าเมียเมียมาบริโอเนี่ยโอ้ซิซาเบเจอะเป็นโลดีกว่าโอ้ว่าเล่โหนัวมาลาไปเลยครับเฮ้ยกว่าพี่ๆมีว่าพี่เออถ้าเนี่ยเออเออกูก็เล่นโทรเออ
呀不然呀呀呀不然不到六十我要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 加完了加完了我告诉你加完了谁呢他公龙啊，我这家公龙天桥开的，老是不给走，这里来没路线，那都多领俺的老公，那不会老走路线，都拿我的老公，我一百岁，这里就当我老公了，那都不不能走路线。这老说，哎呀哟，来一票，阿比阿苗比我们好点。好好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 嘟嘟呗！喂！我啊，爬呗，干嘛爬嘛了，懂了没？你这里就那路，苦难平路线，那都，那不会浪冲，我懂了，我你了，啊，公路过什么？这里的鸡乌鸡啊，鸡他们鸡啊，叫到那里挂了。不是，这那路，你那是路线，这那是路线，我这里的汤是路线嘛，那也老懂了。第六线那边蓝牛比较吧。7A8。对对对，比亚迪罗萨。你比你把你想要你比你把你转进来路里面不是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 
si tu ye me kuna tong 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 na shong na ma ma de me nga sa tong ma yo bia la nga ma so ha leu你不要打你呗 ကျွန်တော်တို့ဘကိုးရောက်နေတဲ့ဗျဘကိုးမေးပါလို့ပြောတာဒီကနေ့ဆုံးပါဟဲ့ခိုင်းဖို့စိတ်မဝင်ခိုင်းလို့ဆုံးပါလို့ပြောခိုင်းဖို့စိတ်မဝင်ဒီမှာတော့ပဲရှိတယ်ရှိတယ်ရှိတယ်ဆောင်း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 
不是说家里来讲。那边不会，那边不会。那边不会。那边不会了。对家帮什么？来，欧巴去。来，欧巴。我们那边不要来呗，上面阿伯家旁边，那边不是波及不要关系吧？那那谁在那搞呢？人家咋报的？搞的。好好。现在一个老皮们在这边，前年了就弟弟家家比较没得，现在一个老皮不习惯，呀。OK 吧。你能跑过来？跑跑也没。啥子野了？现在我妈问你。当就帮就凶。当就帮就凶。对不嘞？哈哈哈！啊，家啥了？明天想我问你点儿，想我咋地都行了，咋地也得了。想我问你点儿，看个咋呢？我讲嘛，你讲嘛。那你想干啥？摆面干，俺的洗老皮没变，俺的白面阿贝西，白奶乌龙，
1 2 ပါဗျာ7မှ7မှပါဟာအဲ့ဒီတက်မိတယ်ဟမ်မဟုတ်လေပါရင်မက်နဲ့တက်လိုက်လေအဲ့ဒီကနေချင်းလဲမဟုတ်ဘူးနာဇော်လေးတော့မှရင်မက်တွေနဲ့တက်ဟာမိတီမိတီအေးဝင်နေဝင်ပွင့်နေတယ်ပွင့်နေတယ်မာတို့ပါပွင့်တာပြင်ပွင့်တာ1 2ပါနေချင်းတော့တိတ်ပြန်ကဲမတ်တူကြီးကလေးကောင်းပါလေပွဲကြည့်လို့ကောင်းပါလေကရပြန်ပါကိုပေါင်းလူကြည့်တာရပြန်အပိုင်တင်တော့ရပြန်ကိုတော့ကန်ရှာတော့ကန်ရှာဟာကောင်းပါလေမာတို့နဲ့ပါလေကန်ရှာလို့မာတို့နဲ့ပါလေဗျာဘရိုမထင်မဲ့တဲ့နေရာကိုလှမ်းပို့ပေးလိုက်တယ်တိတ်တိတ်ရှူးရှူးတိတ်တိတ်ရှူးတိတ်တိတ်ရှူးအဲ့ဒါဘလို့အမှန်တယ်အဲ့ဒါဘလို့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 ကောင်းပါဟုတ်ကဲ့ပုတ်2ပါဗျာပုတ်2ပါဗျာပုတ်2ပါဗျာအမောလို့ပါဒီကဲဘယ်နည်းခေါ်လာဒီအဲ့ဒဲကောင်းလားဗျာဒီကဲဘယ်နည်းခေါ်လာဒီချင်းပြေးတာလေပြေးတာလေအမောဒီဘက်ချမ်းမကြည့်တာရပြီသူကလိုက်ပင်ရတယ်ဗျာကိုစော်လေးကသူကတက်စီမောင်းနေသူလီဘရာလေးကိုလိုက်ပင်ရတယ်သူကလီဘရာတော့မောင်တူပါမောင်တူရှိတဲ့နေရာကိုလိုက်ပင်ရတယ်เอ้ยยายกูโดนเลยก้านเนาะกูโดนไม่ช่องเนี่ยไม่ช่องไม่ช่องเนี่ยเดี๋ยวล็อกกันวะนี่นี่ดาไอ้แชมป์ไอ้ที่ถูกป่ะโอเคกูโดนเลยซินเซ่กูโดนเลยซินเซ่ล่ะซินเซ่ยายโปโลล่ะยายฮ่าโคมาดูเยอะไรอ่ะนิดหน่อยเนาะโคมาดูดิบัดแชมป์จีอยู่ဟဲ့မင်းကြီးကဘာကြဲရဟဲ့ပိုက်ပေါ်မှာလုတ်ကြဲလုတ်ကြဲပါကြဲရအာဒူးကျိုးမယ်ကိုမောင်တို့ကိုမောင်တို့ကိုမောင်တို့အားတွေကနေချင်းနဲ့ကတ်ပြပေးလိမ့်မယ်ဟာမှားတာမောင်တို့မောင်တို့ဘာလေးလဲမောင်တို့ဘာလို့လဲတင်နေကြအောင်ပြန်တင်လိုက်ရေတော့ချုံးနေတာပြန်တင်လို့ရအောင်ပြန်တင်ရအောင်လေကိုတော်ကဘာလဲပေါ့လာပြီဟုတ်အဲ့ဒါမသိဘူးဆင်းနေဆင်းတော့ဝေးသွားပြီတော်ပြီမိကြီးမိကြီးဘာပေါ်ဆောင်းလေးဟုတ်တယ်လေအကြံခဲ့ပြီအားတွေကဘာဆွနာလဲဆွနာလဲအကြံခဲ့ပြီအားတွေကဘာဆွနာလဲအာဖြစ်သေးဘူးသူ့ဘောပဲဟုတ်ပါလားအဲ့ဒါသူကပူအားတွေကိုငါပြန်အားတွေအားတွေကောင်းတယ်လားအားတွေကောင်းတယ်အားတွေလေးမတင်လာလိုက်နေနေနေကောင်းတယ်ဟိုမှာဟောရှရာမတာအနာစာလေးကိုလာပါလားဗျတော်တယ်တာသာမသွားဘူးလည်းမသွားဘူးကိုမင်းလည်းချိန်လိုက်ပါရောင်းဆရာတို့ကျောင်းဆရာပြေလေးမင်းကြီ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 းမင်းကြ
帮忙了呗。拉弓都别干别干啊！那个拉弓比如咋干？喂喂喂！那家伙行，我来干。杨宇，帅帅嘛啦！哎，不得嘞！带，有点有点。哎，两个电话币。两个电话币。家里，老几家里努力不沾多少吧？我把包拿的，伢子呀！哎，俺们老老都来进不光，包酒包酒，包酒包酒，包酒包酒。哪里哪里哪吧？好的，我把老。我先熬的，我先熬奶。啊，这我这我都有来呀。现在都没问了。没奶呢，都不太懂吧？好多嘛，叫他们妈煮的。湖南人夸了嘛，好多。哎，然后这边湖南人夸了，湖南人来的。啊，要不然妈咪不好，不然那边来的。不然要压了，过没来了呀啦。老弟，我他妈跑了两下。完了吧。好的，你这瓜都没捞呀，那边都不会得住。是这样的，是的嘛。啊！好的吧。我来多嘞，另外盘来，俺这个旁边。我们弄一斤都比不来，一斤都比不来。不带多拿的，伢子也看来的。哎呀！你来！好，他来包奶酥了。这倒有包邮的。哈哈哈哈哈哈！来，他丢包的。哪里哪里远了？
好吗？来来，阿来阿来，来溜来溜。啊！搞嘛人家的？啊，别吃肉啊，大米的哇，不要的喽。搞嘛人家？人家在哪里？哎，阿弟，滚妈妈的，不然我滚妈妈。阿弟，滚妈妈的，不然我滚了呢，不然滚了呢。滚妈妈，哎，我多了，阿弟，滚妈妈。阿弟都难弄了。这下子我来了。阿弟，买来了，姑妈。在那边玩呢。